လက်ဖက်ဟာမြန်မာလူမျိုးမြန်မာအရင်ကြီးမှုနဲ့အမြဲတွန့်တွဲလျက်ရှိတဲ့အစားအစာတစ်မျိုးပါအတီးမှအတီးရဲ့အသားမှာဝတ်အရွက်မှာလက်ဖက်လက်ဖက်ကောင်းစားခြင်းလျင်ပလောင်တောင်တက်နေရတယ်လက်ဖက်ကိုချစ်မြတ်နှမှုတွေပြသတဲ့စကားပုံတွေရှိနေတဲ့အတီးကိုမြန်မာလူမျိုးတွေကလက်ဖက်ကိုအလွန်ချိန်နှက်တတ်ကြပြီးမြန်မာလူနေမှုဘဝမှာလည်းလက်ဖက်ကိုပုံစံမျိုးမျိုးနဲ့စားသုံးခြင်းကရေးပါတဲ့အပို
ဘာဟာရေနေချက်အနေနဲ့တောက်တုံးတဲ့တကဘာလုံးကတုံးဆွဲနေတဲ့စားတုံးကုန်တစ်ခုဖြစ်ပြီးတော့ကဘာပေါ်မှာရေပြီးလျင်ရေနွေးချမ်းကိုအတောက်အများဆုံးပဲဖြစ်ပါတယ်မြန်မာနိုင်ငံမှာတော့လက်ဖက်ကိုအချိန်နဲ့၃မြို့နဲ့ဖန်တီးပြီးတော့စားတောက်ကြပါတယ်အဲ့အရာကြီးကတော့ရေနွေးချမ်းလက်ဖက်ရည်နဲ့လက်ဖက်တုပ်တို့ပဲဖြစ်ပါတယ်ရေနွေးချမ်းကတော့မြန်မာနိုင်ငံမှာသာမကတကဘာလုံးတိုင်းနာနဲ့တောက်တုံးကြပါတယ်လက်ဖက်ပင်ကိုအချောက်လမ်းပြီးတော့ရှားရှိလာတဲ့လက်ဖက်အခါးချောက်တွေကိုရေနွေးနဲ့ထည့်ကျပြီးရလာတဲ့အဖန်ရည်ကိုရေနွေးချမ်းလို့ခေါ်တာပဲဖြစ်ပါတယ်။မှုေးပြန့်တဲ့အနံ့ရှိပြီးတော့ကျန်းမာရေးကိုလည်းအထောက်အကူပြုပါတယ်။ရေနွေးချမ်းကိုလူငယ်တွေထက်လူလက်ပိုင်းနဲ့လူကြီးတွေကပို့ပြီးတောက်သုံးကြပါတယ်။ကျေးရွာတွေနဲ့မြို့ပြန့်နေတက်ကြီးရွယ်တွေကတော့ရိုးရည်လုံးဝမတောက်ပဲရေနွေးချမ်းကိုသာတောက်သုံးနေကြသူများရှိပါတယ်။လက်ဖက်ရည်ချမ်းသို့မဟုတ်ရေနွေးချေးတောက်သုံးခြင်းဖြင့်အိုမင်းရွယ်မှုကိုကာကွယ်ခြင်းအာယုံစူးစိုက်မှုအားကောင်းစေခြင်းစိတ်ဖိစီးမှုကိုလျှော့ကျစေခြင်းရေတက်ခမ်းချောင်းမှုမှကာကွယ်ပေးခြင်းစီးချိုသွေးချိုယောဂနဲ့နှလုံးယောဂဖြစ်ခြင်းမှကာကွယ်ပေးခြင်းစတဲ့အကျိုးကျေးဇူးတွေကိုရရှိနိုင်ပါတယ်။ဒါကြောင့်ရေနွေးချမ်းကိုတောက်သုံးတဲ့လူတွေကတော့တခြားလူတွေထက်ပိုပြီးအသက်ရှည်ကျန်းမာပြီးကိုယ်ခံအားကောင်းလာပဲဖြစ်ပါတယ်။လက်ဖက်ရည်ကလည်းမြမလူငယ်နဲ့လူလက်ပိုင်းတွေကြားအထူးသဖြင့်အမျိုးသားတွေအလွန်ကြိုက်ကြပါတယ်။ရေနွေးချမ်းခတ်တဲ့လက်ဖက်ချောက်ကိုလက်ဖက်အခါချောက်လို့ခေါ်ပြီးတော့လက်ဖက်ရည်ခက်တဲ့လက်ဖက်ချောက်ကိုတော့လက်ဖက်အချိုချောက်လို့ခေါ်ကြပါတယ်။လက်ဖက်အချိုချောက်ကိုရေနွေးနဲ့အချိန်ကြာကြာနှက်ကြိုပြီးတဲ့နောက်ရလာတဲ့အရည်ကိုနွားနို့နို့စီတကြားတွေထည့်ကလက်ဖက်ရည်အနေနဲ့တောက်သုံးကြတာပဲဖြစ်ပါတယ်။အချိုချိုက်နှစ်သက်မှုကိုလိုက်ပြီးတော့ချိုစိတ်၊ကြစိတ်၊ပေါစိတ်ပုံမှန်နဲ့မလိုက်နှစ်ပါတဲ့စီလုံးတီးလက်ဖက်ရည်ဆိုပြီးတော့ကွဲပြပါတယ်။မြန်မာနိုင်ငံမှာလက်ဖက်ရည်ဆိုင်တွေလက်ညှိုးထိုးမလဲရှိနေပြီး instant deal လို့ခေါ်တဲ့အသင့်ဖြော်လက်ဖက်ရည်ထုတ်တွေပေါ်များတာကလည်းမြန်မာလူမျိုးတွေရဲ့လက်ဖက်ရည်ကြိုက်နှစ်သက်မှုကိုထင်ရှားစွာသက်တည်ပြလျက်ရှိပါတယ်။လက်ဖက်တုပ်ကတော့မြန်မာမျိုးသမီးတွေအတွက်အသေးဆွဲစားတောက်စရာတစ်ခုဆိုပြီးလူတိုင်းသိကြမှာပါ။လက်ဖက်ပင်ရဲ့အဖူးညွန့်တွေကိုခူးယူကာရေစီထောင်းပြီးနောက်စားအချိုမှုန့်တံမြာရည်နဲ့စီရွှဲရွှဲထည့်နေကဘူးရဲထည့်ပြီးတော့နှက်ထားရပါတယ်။အဲ့ဒီလိုမျိုးပြုလုပ်ခြင်းကိုလက်ဖက်နှက်သည်ဟုခေါ်ကြပါတယ်။လက်ဖက်နှက်ထားတဲ့လက်ဖက်ကိုပဲပဲချန်ကျော်၊မြေပဲကျော်၊နှမ်း၊ကြက်သွန်ကျော်စားတဲ့အကျော်ဆုံးနဲ့တွဲဖက်စားသုံးခြင်းကိုလက်ဖက်တုပ်ဟုခေါ်ပါတယ်။လက်ဖက်တုပ်ဤကလည်းအဖိုးကြီးတုပ်၊ရှူးရှဲလက်ဖက်တုပ်၊လက်ဖက်ထမင်းတုပ်၊ရိုးရိုးလက်ဖက်တုပ်ဆိုပြီးလက်ဖက်တုပ်ဤအမျိုးမျိုးရှိကြပါတယ်ခင်ဗျာ။မြန်မာလူမျိုးတွေကလက်ဖက်ကိုရှင်းရင်ခင်ကတပ်ဦးဆံပိုင်ဘရေစနစ်တွေကစတင်စိုက်ပျိုးခဲ့ပြီးတော့အမျက်တနှိုးနဲ့စားသုံးခဲ့ကြတာပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာလက်ဖက်စိုက်ပျိုးရေးကိုပုဂံခေတ်အလောင်းစီသူမင်းလက်ထက်ကလေးကစားတဲ့နေခဲ့ပြီလို့လက်ဖက်ဆိုင်ပြသူပလောင်တိုင်းရင်းသားတွေရဲ့အဆိုအရသိရပါတယ်။လက်ဖက်နဲ့ရည်နှဲချက်ကပကံခေအင်းဝခေတောင်ငူခေကုန်းမောက်ခေခေဆက်ဆက်တိုင်အောင်ဘရင်စားပွဲများအနေနဲ့အစစ်မြင့်နန်းရွှဲမှုရမ်းများရဲ့စပွဲဝိုင်းတွေမှာနေရာယူခဲ့တဲ့အဆင့်တန်းမြင့်မားတဲ့အစားအစာတစ်ခုပဲဖြစ်ပါတယ်။မြမမင်းများလက်ထက်မှာတော့လက်ဖက်ကိုတရားစီရင်ရမှာလည်းအသုံးပြုကြပါတယ်။အမှုတိုင်ကြားလို့လျင်ခုံမင်းလို့ခေါ်တဲ့တရားသူကြီးကိုလက်ဖက်တပွဲတင်ပြီးတော့အမှုကိုတိုင်ကြားရပါတယ်။အမှုကင်းဖြစ်တဲ့အချိန်မှာတော့အမှုကြေးလို့လေတရလိုတရခံနှစ်ဦးနှစ်ဖက်လက်ဖက်စားပြီးကြေးရပါတယ်။အမှုရှုံးသူကလည်းအမှုနိုင်သူကိုလက်ဖက်ဖိုးပေးရတယ်ဆိုပြီးဒလိရှိပါတယ်။လက်ဖက်နဲ့ရည်နှဲချမ်းကမြန်မာလူမျိုးတွေရဲ့အလှမြင်္ဂလာပွဲတိုင်းမှာမပါမဖြစ်ပါဝင်ပါတယ်။လက်ဖက်ရည်ဆိုင်စားတောက်ဆိုင်တွေမှာလည်းရည်နှဲချမ်းကအမြဲရှိနေတတ်ပါတယ်။အိမ်တိုင်းအိမ်တိုင်းမှာနေကင်းနေလေတရစားဖြစ်လေလက်ဖက်တုံးတဲ့ရည်နှဲချမ်းကိုစားတုံးတဲ့ဒလိရှိပါတယ်။မိမိရဲ့အိမ်ကိုဧည့်သည်လာတဲ့အခါမှာလက်ဖက်တုပ်ရေနွေးချမ်းနဲ့တဲ့ခင်းဧည့်ခံလေးရှိပါတယ်ခင်ဗျာ။တနည်းပြောရရင်လက်ဖက်ကမြန်မာလူမျိုးတွေရဲ့မြမကျက်တည်ဆောင်အစားအစာတစ်ခုလို့ပြောလို့ရပါတယ်ခင်ဗျာ။လက်ဖက်ရဲ့ရုပ်ခဗေဒနာမည်ကတော့ကမီလီယာစနန်းစစ်ဖြစ်ပါတယ်။မြန်မာနိုင်ငံရဲ့လက်ဖက်စိုက်ပျိုးထုတ်လုပ်မှုကတော့တစ်နှစ်လျင်ကီလိုဂရမ်တန်90ခန့်တိရှိပါတယ်။စိုက်ပျိုးထုတ်လုပ်မှုမှာလက်ဖက်ချောင်း52ရာခိုင်နှုန်း၊လက်ဖက်စိမ်း31ရာခိုင်နှုန်းနဲ့လက်ဖက်ဆူ18ရာခိုင်နှုန်းရှိပါတယ်။ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်မှာပင်လယ်မျက်နှာပြင်အထက်ပေ6000ကျော်မြင့်တဲ့တောင်ကုန်းတောင်တန်းများမှာလေကတိစိုက်ပျိုးရေးနီးစနစ်များနဲ့အများဆုံးစိုက်ပျိုးကြပါတယ်။အထူးသဖြင့်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာ
မြန်မာနိုင်ငံတနိုင်ငံလုံးလက်ဖက်စိုက်ပျိုးမှုရဲ့65ရာခိုင်နှုန်းကိုစိုက်ပျိုးနေပါတယ်။လက်ဖက်ချောင်းအမျိုးအစားများကလည်းတီးပွင့်ချိန်နဲ့ခူးဆွချိန်ကိုလိုက်ပြီးတော့အမျိုးအစား6မျိုးရှိပါတယ်။အဲ့ဒါတွေကတော့ရွှေဖီအိုင်နဲ့ရွှေဖီဦးရိုးရိုးရွှေဖီခါကန်ခါဟွက်ခါနွိုင်းမြန်မာနိုင်ငံမှာမြမလက်ဖက်အဖွဲ့ကြီးကို2013ခုနှစ်မှာစတင်တည်ထောင်ခဲ့ပါတယ်။2018ခုနှစ်မှာတော့မြန်မာနိုင်ငံလက်ဖက်စိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းကြီးဖြစ်လာခဲ့ပြီးတော့2020ခုနှစ်မှာတော့အသင်းရဲ့အဖွဲ့ဝင်ပေါင်း2000ခန့်ရှိနေပါပြီ။မြန်မာနိုင်ငံမှာလက်ဖက်ကိုကြကြပြန့်ပြန့်စိုက်ပျိုးနေကြတဲ့အတွက်နိုင်ငံတွင်သုံးစွဲမှုသာမကအခြားနိုင်ငံများကိုလည်းအမြောက်များတင်ပို့လျက်ရှိပါတယ်။အိမ်နီးချင်းအာဆီယံနိုင်ငံများပြင်အမေရိကန်နိုင်ငံ၊ဂျာမနီနိုင်ငံတွေကိုပါတင်ပို့နိုင်နေပြီဖြစ်ပါတယ်။2019ခုနှစ်တရုတ်ပြည်သူသမ္မတနိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာလုံးဆိုင်ရာလက်ဖက်ပွဲတော်ကြီးမှာကိုကဲနှစ်ရှင်ပင်လက်ဖက်ချောက်တစိုက်ကရွှေတစိုက်ရရှိခဲ့ပြီးအာဆီယံနိုင်ငံတွေထဲမှာမြန်မာကပထမဦးဆုံးရွှေတစိုက်ကိုရရှိနိုင်ခဲ့တာပဲဖြစ်ပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံကွမ်ရှိကိုပိုင်အုပ်ချုပ်ခွင့်ရဒေသနန်နင်းမြို့ရှိမြန်မာကုန်သွယ်ရေးကိုယ်စားလှယ်ရုံးနဲ့လည်းမြန်မာလက်ဖက်ပြကန်ကို2019ခုနှစ်ဇန်နဝါရီလ4ရက်နေ့မှာဖွင့်လှစ်ခဲ့ပါတယ်။ကျွန်တော်အခုပြောပြသွားတဲ့မြန်မာလက်ဖက်ပင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပိတ်သက်ကြီးသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်ထပ်သိလိုတဲ့အကြောင်းအရာတွေကိုလည်း comment မှာပေးပြီးတောင်းဆိုလို့ရပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်။ပျော်ရွှင်သောနေ့လေးဖြစ်ပါစေခင်ဗျာ။